ပါခင်ဗျာအခုနားဆင်ရမှာကတော့ DNA ရဲ့7 PM Podcast အတန်ွဲ့အစည်းံပဲဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ20ရက်နေ့ရဲ့ Podcast အတန်ွဲ့အစည်းံမှာတော့ဘင်္ဂလားပင်လယ်အော်ရေကမြုံတိုင်းခြောက်တိုင်းနယ်ပြည်နယ်အများစုမှာနေရွက်မှုကြီးနိုင်တဲ့တည်ရင်သလားနှီးပါကြာရေကြီးနေတဲ့လှေကူးမှာအရေးပြားရောကဖြစ်သူများလာပြီးဆေးဝါးလိုအပ်နေတဲ့အကြောင်းခြောက်ဥမှာရေနှူးပြစ်ခတ်ခံရပြီးတိတ်ဆုပ်နေတဲ့တည်ရင် သက်ကောင်စီလက်ထက်ပထမဆုံးမြေရောက်ဥမင်လန်းရန်ကုန်မှာတိစောက်မဲ့တဲ့တွင်စီရိုနာဟိုတယ်ရောင်းချမှုလုပ်ငန်းစဉ်အပီးသက်ပြီးဆိုတဲ့အကြောင်းစတဲ့ပြည်တွင်းသတင်းများနဲ့အတူတရုတ်မှာနျူကလီးယားထိပ်ဖူး900ကြောပိုင်ဆိုင်ထားတယ်လို့အမေရိကန်ယူဆတဲ့တဲ့တွင်အမေရိကန်လွှတ်တော်သားမှစာနာပြခဲ့တဲ့ပါလက်စတိုင်းထောက်ခံသူယာကနန်းလောက်ထိမ့်သိမ့်ခံရတဲ့အကြောင်းအပြင်노တူးစိန်ဆိုတဲ့ ARD Urban အစည်းကိုနားဆင်ရမှာဖြစ်ပါတယ်ဒီအစည်းအစဉ်ကိုတော့ကျွန်တော်မောင်သိမ့်နဲ့အတူနန်ခန်တို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ကိုပြည်တွင်တရင်တွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးပြောပြချင်တဲ့အကြောင်းကတော့ဘင်္ဂလားပင်လယ်အော်ထက်ဖြစ်လာနိုင်တဲ့မုန်တိုင်းကြောင့်တိုင်းနေပြည်နဲ့အများစုမှာနေရာကွက်ကြားမိုးကြီးနိုင်တယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်ဘင်္ဂလားပင်လယ်အော်အတွင်းလက်ရှိအစပြုနေတဲ့လေဖိအားနည်းချက်ဝန်းဟာလာမယ့်ရက်ပိုင်းအတွင်းမုန်တိုင်းတစ်ခုဖြစ်လာနိုင်ပြီးအဲ့ဒီမုန်တိုင်းအချိန်ကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာနေရာကွက်ကြားမိုးကြီးနိုင်တယ်လို့ မိုးလီဝတ်တာလေလာသူဩဝဲနိုင်ငံကအသိပေးချပါရယ်နိုင်ငံတကာမိုးလီဝတ်တာဌာနရီရဲ့လက်ရှိအချက်အလက်တွေအရဘင်္ဂလားပင်လယ်အော်အတွင်လေပြိအားနှည့်ရေဝုန်အဖြစ်အစပျိုးနေတာကနေအောက်တိုဘာလ26ရက်နေ့ပိုင်းမှာဗဟိုချက်လေးတိုင်နှုန်းတန ਾਈ ကို92မိုင်လောက်ရှိတဲ့အားကောင်းတဲ့မုန်တိုင်းတစ်ခုဖြစ်လာနိုင်တယ်လို့ဆိုပါရယ်အဲဒီမုန်တိုင်းတည်ရောက်မှုကြောင့်အောက်တိုဘာလ22ရက်နေ့23ရက်ဝန်းကျင်ကစလို့နိုဝင်ဘာလဆန်းပိုင်းအထိ မန္တန်ရံတောင်ပိုင်းဒေတာရီမှာနေရွက်ကွက်ကြားမိုးများနိုင်တယ်လို့မိုးလေဝသလ ీల ာသူဥဝဲနိုင်ကပြောထားပါဗျ။မိုးများနိုင်တဲ့ဒေတာရီထဲမှာကချင်းပြင်းနဲ့မကွေးတိုင်းတို့ကလွဲလို့နေပြီးတော့အပအားဝင်၊ကျန်တဲ့တိုင်းနဲ့ပြင်းနဲ့ဆက်နခုလုံးပါဝင်ပြီးနောက်၅ရက်အတွင်းနေရွက်ကွက်ကြားမိုးကြီးတဲ့ဒေတာရီရှိလာနိုင်တယ်လို့သူကခန့်မှန်းထားပါဗျ။သကိုင်းတိုင်းအထက်ပိုင်းနဲ့ကချင်းပြင်းတွေတို့မှာတော့အဲ့ဒီ၅ရက်နောက်ပိုင်းမှသာမိုးရွာတာ နေရာကွက်ကြားမိုးကြီးနိုင်တာတွေဖြစ်လာနိုင်တယ်လို့သူကဆိုပါတယ်။မိုးလီဝတ္တနဲ့ဆလပိတာဌာနကလည်းဘင်္ဂလားပင်လယ်အော်ထက်ကလိဖိအာနေယဝန်းဟာနောက်၃ရဲ့အတွင်းမုံတိုင်းငယ်အဆင်ရှောက်နိုင်တယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်ဒီကနေ့ကနေအောက်တိုဘာလ26ရက်နေ့အထိတပတ်အတွင်းကချင်းပြည်နယ်အပအဝင်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းဒေသတွေမှာနေရာကွက်ကြားအရှိပိုင်းရှမ်းပြည်နယ်အပအဝင် တောင်ပိုင်းဒေသတွေမှာတော့နေရစိတ်စိတ်မိုးထီထုံရနေတယ်လို့မိုးစလဌာနကထုတ်ပြန်ထားပါရဲ့ရှင်။ဒုတိယသတင်းပုဒ်အနေနဲ့တလားနီဘာကြာရေကြီးနေတဲ့လှေကူးမှာအရေးပြားရောကဖြစ်သူများလာပြီးဆေးဝါးလိုအပ်နေတဲ့သတင်းကိုပြောပြပေးပါမယ်။တလားနီဘာကြာရေကြီးမှုနဲ့ဂျုံတွိတ်နေရတဲ့ရန်ကုန်တိုင်းလှေကူးမြုပ်နေတဲ့ခြေဝါတို့ချို့မှာရေကြီးမှုနောက်ဆက်တွဲအနေနဲ့အရေးပြားရောကဖြစ်သူတွေများနေပြီးဆေးဝါးအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေနဲ့အကူအညီပေးနေတဲ့သူတွေကပြောပါတယ်။ လေကူးမျိုးအနောက်ဘက်ငမိုးကြီးချောင်းတစ်လျှောက်မှာရှိတဲ့မလိအရှိမလိအနောက်အဝိုင်းရှမ်းရွာတိမ်ကုန်းနဲ့ကင်မွန်းချုံရွာတွေမှာအရေးပြားယောဂါဖြစ်သူတွေများနေတယ်လို့ဂျုံဂျုံကြဘိုးရင်ကလေးလက်ပံမောက်ဆိုးညောင်ပင်စားတဲ့ရွာတွေဘက်မှာလည်းယောဂါဖြစ်သူတွေရှိနေတယ်လို့သိရပါဗါရဲအဲ့ဒီရွာတွေတဲကလူဦးရေ900လောက်ရှိတဲ့ရှမ်းရွာတရွာတဲမှာပဲရွာကန်တဝက်လောက်အထိအရေးပြားပြက်တနာတွေခန်းစားနေကြရတယ်လို့အဲ့ဒီရွာကန်တူကပြောပါဗါရဲ ဒီကဲတဲ့စက်တင်ဘာနောက်ဆုံးအပတ်လောက်ကလေးကရေကြီးရေရှဲမှုတွေဖြစ်နေတဲ့အဲ့ဒီရွာဒီဘက်မှာလက်ရှိအခြေအတင်ဒီလေရေအကုန်မချသေးတဲ့တချို့နေရာတွေမှာခြေတလုံးကနေပေါင်ရင်းအထိရေမြုပ်နေတဲ့နေရာတွေဆက်ရှိနေသေးတယ်လို့ဒေသခံတွေကဆိုပါရယ်။ရရှိရေကြီးမှုကြောင့်အရေပြားရောဂါတွေဖြစ်နေကြတဲ့အဲ့ဒီကျေးရွာဒီဘက်မှာဌာနဆိုင်ရာကျန်းမာရေးဝန်ထမ်းတွေရဲ့ကျန်းမာရေးစောင့်ရှောက်မှုမရှိသလောက်ဖြစ်နေတယ်လို့အလူရှင်တွေလာရောက်မှုလည်းနှဲပါနေတယ်လို့သိရပါရယ်။ လတ်ရှိအဲ့ဒီရွာဒီဘက်မှာမိုးရွာသွန်းတာမရှိတော့ပေမဲ့ငမိုးကြီးခြောင်းထဲရေပြည့်နေသေးတာနဲ့ရေမြောင်းတွေကနေရေစီးဆင်းမှုအားမကောင်းတာကြောင့်အခုလိုရေကြီးတာတွေဆက်ဖြစ်နေတာဖြစ်နိုင်တယ်လို့ရှမ်းရွာဒေသခံတို့ကပြောပါရယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့ခြောင်းအုပ်မှာရဲနှအုပ်ပိတ်ခတ်ခံရပြီးတိတ်ဆုံနေတဲ့ဆိုတဲ့အကြောင်းပါ။သဂိုင်းတိုင်းခြောင်းအုပ်မျိုးတွေမှာပြူစောထီးရွာတွေကနေရေခါရှာဖို့ထွက်လာတဲ့ရဲနှအုပ်ကိုမနေ့ကမနေ့ပိုင်းမှာပိတ်ခတ်လို့တိတ်ဆုံခဲ့ပြီးသူတို့ရဲ့လက်နက်လက်လက်ကိုရရှိခဲ့တယ်လို့ ပြစ်ခတ်မှုမှာပါဝင်ခဲ့တဲ့မုံရွာခရိုင် PDF အမတ်ကတည်ရင်တာဝန်ရှိသူတူကပြောပါရယ်။ခြောင်းဦးမြို့အနောက်ဘက်ကပြူစောထီရွာဖြစ်တဲ့ကံစီရွာမှာအထိုင်ချထားတဲ့စက်ကောင်စီတပ်ပွဲကြီးတွေကရင်းအူဟာရွာပြင်ထွက်လာချိန်မှာပိတ်ခတ်ခဲ့တာလို့သူကဆိုပါရယ်။ပြစ်ခတ်မှုကြောင့်ရေးတည်ရင်26ကတပ်သားထွန်ကျော်စွာနဲ့အောင်ဆန်းမြင့်ဆိုသူ2ဦးတေဆုံးခဲ့ပြီး တအူးမှာအခင်းဖြစ်ရာနေရမာတင်တိတ်ဆုံးခဲ့ပေမဲ့ចန်တဲ့တအူးကတော့ဒံယာနဲ့ဖန်းခေါ်လာခဲ့ပြီးစီးကုတပေးနေတဲ့အချိန်မှာပဲတိတ်ဆုံးခဲ့တာလို့မုံရွာခရိုင် PDF အမတ်ကတရင်တာဝန်ရှိသူကပြောပါရယ်။အဲဒီတိုက်ခိုက်မှုအတွင်းစကောက်စီရဲတပ်ဖွဲ့ဝင်နေအူးကင်ဆောင်ထားတဲ့ G3 တနတ်နှစ်လက်အပါအဝင်ဓားရှိတစ်ချောင်း G ပေါက်နဲ့ကြည်စမ်းတစ်ချို့ဆိုင်ကယ်တစ်စီးကိုသိမ်းဆီးရရှိခဲ့တယ်လို့မုံရွာခရိုင်အမတ်ကတရင်ကထုတ်ပြန်ထားပါရယ်။ ချောင်းဦးမြို့အနောက်ဘက်မှာရှိတဲ့ကံစီကဲမွန်နုံကလတ်ကြီးစတဲ့ကြေးရွာတုံးခုံမှာစက္ကောင်စီတက်တွေကပြူစောတိအဖွဲတွေနဲ့ပူပေါင်းပြီးတော့သခန်းချတက်ဆွဲထားတာနနစ်ကျော်လောက်ရှိပြီလို့သိရပါဗျ။အဲ့ဒီပြူစောတိရွာတွေကိုတေတာကာကွယ်ရေးတက်တွေကလက်လောက်လက်နဲ့ကြီးတွေနဲ့ပိတ်ခတ်ထားရပြင်အခုလို့ချုံခုံတိုက်ခိုက်တာဒရုန်းနဲ့ပုံတိချတိုက်ခိုက်တာတွေကိုမကြာခဏလုတက်တယ်လို့တေတာခန်းကပြောပါဗျ။နောက်ထပ်သတင်းဒီဘုတ်အနေနဲ့ သက်ကောင်းစီလက်ထက်ပထမဆုံးမြေအောင်ဦးမင်လန်းရန်ကုန်မှာစတင်တိဆောက်တော့မဲ့သတင်းကိုပြောပြပေးပါမယ်။အာနာသိန်းသက်ကောင်းစီလက်ထက်ပထမဆုံးမြေအောင်ဦးမင်လန်းအဖြစ်ဒကုံမြို့နယ်ဥပ္ပိစာရလမ်းပေါ်မှာစတင်တိဆောက်တော့မယ်လို့သက်ကောင်းစီရဲ့ရန်ကုန်တိုင်းအဆိုအရကသတင်းထုတ်ပြန်ထားပါရယ်။ကျွေးဒကုံစည်ဒီတော်အနောက်ဘက်မှောက်နယ်ပြည်သူရင်မျက်နှာကိုဆက်သွယ်သွားလာနိုင်မဲ့အဲ့ဒီမြေအောင်ဦးမင်လန်းတိဆောက်ခြင်းအတွက်မြေသတ်အခမ်းအနားကိုမနีกမနက်ပိုင်းကလုပ်ခဲ့တယ်လို့သိရပါရယ်။ကျွေးဒကုံစည်ဒီတော်နဲ့ပြည်သူရင်မျက်နှာကူတန်းသွားလာရမှာ ရင်းအနှီးရဲ့လမ်းအနှီးရဲ့ကင်းရှင်းစီဖို့နဲ့တက်တောင့်တတာသွာလာနိုင်မှုအတော့အဲ့ဒီဥမင်လန်းကိုတီဆောက်တာလို့စစ်ကောင်စီကဆိုထားပါဗျ။အဲ့ဒီမြေရောက်ဥမင်လန်းတီဆောက်ရေးစီမံကိန်းဟာတနှစ်ကျော်ကြာမြင့်မှာဖြစ်ပြီးလူသွာလန်းအကျယ်23ပေအလျား460ပေကျော်ဝင်းထွက်ပေါက်4ခုရွေလျားဆက်လှေကား၄စင်မတန့်စွမ်းသူတွေအုံပြနိုင်ဖို့ဓာတ်လီကာနှစင်းပေါဝင်မယ်လို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါဗျ။အခုတီဆောက်မဲ့ဥမင်လန်းမတိုင်မီ2021ခုနှစ်အော်တိုဘာလအတွင်းက ဒီလန်းစိုက်ပြိုးရေးမှတ်တိုင်အသီးမှာမြန်မာနိုင်ငံရဲ့ပထမဆုံးဥမင်လန်းကိုဖွင့်လှစ်ခဲ့ပါတယ်။ဒါ့ဗိမဲ့အဲ့ဒီဥမင်လန်းကို NLD အစိုးရလက်ထက်မှာတည်ဆောက်ခဲ့တာဖြစ်ပြီးအာနာသိန်းစစ်ကောင်းဆောင်ကတက်ရောက်ဖွင့်လှစ်ခဲ့ပါတယ်။ဥမင်လန်းဖွင့်ပွဲလုပ်ပြီးတဲ့နောက်လာအနေငယ်အကြအတီအဲ့ဒီလန်းကိုပိတ်ထားခဲ့ရပြီးလက်ရှိမှာတော့လက်နက်ကင်လုံခြုံရေးအစောင့်နေထားပြီးလန်းအသုံးပြုခွင့်ပေးထားပါတယ်။ဆက်လက်ပြီးတော့စီတိုနာဟိုတယ်ရောင်းချမှုလုပ်ငန်းစဉ်အပြီးသတ်ပြီဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ ရှန်ကောင်မြို့ကလူတိများတဲ့နိုင်ငံတကာအဆင့်ဟိုတယ်တစ်ခုဖြစ်တဲ့စီတိုနာဟိုတယ်ကိုရောင်းချတဲ့လုပ်ငန်းရှင်တွေအပိသက်ပြီလို့အဲ့ဒီဟိုတယ်ကိုမူလကပိုင်ဆိုင်တဲ့စင်ကာပူနိုင်ငံအခြေစိုက်ကပ္ပယ်လုပ်ငန်းစုကထုတ်ပြန်ထားပါတယ်။ဇူးစုပေါင်းအမေရိကန်ဒေါ်လာ98တန်းကျော်ရှိတဲ့ အဲ့ဒီဟိုတယ်ရောင်းချရေးလုပ်ငန်းရှင်ကိုကပယ်လုပ်ငန်းစုကအခုနဲ့မက်လာကတဲ့ကထုတ်ပြန်ခဲ့တာဖြစ်ပြီးနိုဝတ်လောက်အကြအော်တိုဘာလ16ရက်နေ့မှာတော့လုပ်ငန်းရှင်အပိသက်ပြီလို့အတိအပေထုတ်ပြန်ခဲ့တာပါရန်ကုန်မြို့ရဲ့အထင်ကရပုံရိပ်တွေထဲကတစ်ခုအဖြစ်နစ်ပောင်းမြားစွာတည်ရှိခဲ့တဲ့စီတိုနာဟိုတယ်ကိုစင်ကာပူနိုင်ငံကမှပဲအခြေဆိုင်တဲ့ Zebra Prince Buncha လုပ်ငန်းစုကဝယ်ယူခဲ့တာဖြစ်ပြီးတော့ ဟိုတယ်လုပ်ငန်းစုကိုပဲဆက်လက်လောက်ကင်သွားမှာဖြစ်တယ်လို့ကနအူးတင်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂဘယ်လုပ်ငန်းစုဟာနာအဖဆစ်အစိုးရခေ1993ခုနှစ်မှာပြည်ရင်းကိုစတင်ဝင်ရောက်ခဲ့တာဖြစ်ပြီးတော့1996ခုနှစ်မှာစီတိုနာဟိုတယ်ကိုစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဂဘယ်လုပ်ငန်းစုအနေနဲ့အဲ့ဒီဟိုတယ်ကိုလက်လွယ်ရောင်းချတော့မယ်လို့ထုတ်ပြန်ချိန်မှာဟိုတယ်မြေနေရာအတွက် အမွေဆက်ခံခွင့်ရှိသူလို့ဆိုတဲ့သူတဦးကလူတိရှင်ကြကန့်ကွက်ခဲ့တာမျိုးရှိခဲ့ပါသေးတယ်။ဒီကန့်ကွက်မှုနဲ့ပတ်သက်ပြီးတော့တက်ဆိုင်တဲ့လုပ်ငန်းစုတွေနဲ့ကန့်ကွက်သူတို့နှစ်ဦးနှစ်ဖက်ဘလို့ဖြစ်ရှင်းကြတယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရပါဘူး။၂၀၂၁ခုနှစ်ဆက်အာနာတင်ပြီးတဲ့နောက်နိုင်ငံကလုပ်ငန်းစုတွေပြောင်းလဲထွက်ခွာသွားကြတဲ့အထင်စီတိုနာဟိုတယ်ရောင်းချမှုဟာလည်းထင်ရှားတဲ့ဖြစ်ရပ်တစ်ခုဖြစ်ရှိနေပါတယ်။ နိုင်ငံတကာသတင်းတွေကိုကိုမောင်သိန်းကဆက်လက်တင်ဆက်ပေးပါမယ်ရှင်။လက်ရှိအချိန်မှာတရုတ်ဟာနျူကလ িয়ার ဒုံးကျည်ထိပ်ဖူးအခု900ကြော်လောက်ပိုင်ဆိုင်နေပြီလို့အမေရိကန်အစိုးရကခန့်မှန်းလိုက်ပါဗါဒ်။အမေရိကန်ရဲ့ပင်ဒါဂွန်စစ်ဌာနချုပ်ကတရုတ်စစ်အင်အားတုံးသက်ချက်ဆိုင်ရာနှစ်ပတ်လည်အစည်းအဝေးခန်းစာကိုအော်တိုဝါ19ရက်ကထုတ်ပြန်ခဲ့ရမှာတရုတ်ရဲ့လက်နက်တိုက်ဟာနျူကလ িয়ার ထိပ်ဖူး900ကြော်လောက်တိဖြစ်တင်းထားပြီးပြီလို့ဖော်ပြထားတာဖြစ်ပါတယ်။ အဲ့ဒီအခြေအတွက်ဟာ2030မှာနှစ်ဆတိုးပြီးတထောင်ကျော်သွားနိုင်တယ်လို့လည်းအစီရင်ခံစာမှာသုံးသပ်ထားပါဗျာ။တရုတ်ဟာနျူကလ িয়ার ထိပ်ဖူးတွေပိုင်ဆိုင်မှုလင်းလင်းမြန်းမြန်းတိုးပွားလာနေပေမဲ့လည်းကမ္ဘာပေါ်မှာနျူကလ িয়ার လက်နက်ဆွဲအမြင့်ဆုံးနှစ်နိုင်ငံဖြစ်တဲ့ရုရှားအမေရိကန်တို့နဲ့ရှင်ရင်အတော်လှမ်းလှမ်းပြက်ကျန်နေသေးပါ။အမေရိကန်မှာနျူကလ িয়ার ထိပ်ဖူး3,800လောက်ရှိနေပြီးအဲ့ဒီထက်က1,500ကျော်ကိုတိုင်ပွေးဝင်အဆင့်အသင့်အနေထားဖြန့်ကျက်ထားပါဗျာ။ ရုရှားမှာတော့နျူကလီးယားထိတ်ပူး၄၅၀၀နီဗာလောက်ပန်ဆိုင်ထားပြီး၁၂၅၀လောက်ကိုဖြန့်ကျက်ထားတယ်လို့ဆိုပါရယ်။တရုတ်ဟာအခုနှစ်မေလမှာနျူကလီးယားထိတ်ပူးပန်ဆိုင်မှုအရေအတွက်900စတင်ကျော်လွန်လာပြီးဆက်လက်တိုးမြင့်တည်ဆောက်နေစေလို့ပင်ဒါဂွန်အစီရင်ခံစာကဖော်ပြထားပါရယ်။မနစ်ကအစီရင်ခံစာတုန်းကတော့တရုတ်မှာလက်တွေတိုက်ပွဲဝင်နိုင်တဲ့နျူကလီးယားထိတ်ပူး၄၀၀လောက်ရှိနေပြီလို့ခန့်မှန်းထားခဲ့ပါရယ်။တရုတ်ဟာ ပြီးခဲ့တဲ့စယ်စုနှစ်တွေအတွင်းဆက်လက်နဲ့အင်အားကိုတည်တည်တ ాత ာချဲ့ထွင်တည်ဆောက်လာပြီးအခုဆိုရင်ဒင်းမိုးပိုင်ဆိုင်မှုအကြီးအကျယ်တရုတ်ရေတပ်ဟာလည်းအမေရိကန်ကိုကျော်ပြီးကမ္ဘာပေါ်မှာအင်အားအကြီးဆုံးဖြစ်လာပါဗျ။မနှစ်ကတရုတ်ရေတပ်မှာဒင်းမိုးနဲ့ရေငုပ်သင်္ဘော340လောက်ရှိခဲ့ရာကအခုအခါ390တိဒေါ်လာတဲလို့ဆိုပါရတယ်။အင်အားကြီးစူပါပါဝါနှစ်နိုင်ငံဖြစ်တဲ့အမေရိကန်နဲ့တရုတ်တို့ဟာပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းအကြောင်းမျိုးမျိုးကြောင့်တင်းမာမှုတွေဖြစ်ပေါ်နေခဲ့ပါဗျ။ ဒါပေမဲ့အမေရိကန်အစိုးရကတော့တရုတ်နဲ့စစ်တက်ချင်းထိပ်ဆက်မှုတွေပြန်လည်စတင်မှုလှလာကြောင်းလမ်းပွင့်ပေးထားတယ်လို့ပြီးခဲ့တဲ့သတင်းပတ်မှာလဲတရုတ်ရဲ့ထိတ်တန်းလုံခြုံရေး forum တစ်ခုတက်ရောက်ဖို့ဖိတ်ကြားမှုကိုအမေရိကန်ကလက်ခံခဲ့ကြောင်းသိရပါဗျာ။မရီဂါလွတ်တော်ကပီတိုဝင်ထဲမှာပါလက်စတိုင်းကိုထောက်ခံဆန္ဒပြသူယာကနန်းလောက်ကိုရဲတပ်ဖွဲ့ကထိန်းသိမ်းခဲ့ပါဗျာ။ အလ်ဒူဝါစကူရက်ကဂါစာနဲ့ပါလက်စတိုင်းလူလားတူတွေကကက်ပီတိုရဲ့ကန်နွန်ဟောက်စ်ယုံအဆောင်အုံမှာစုဝေးပြီးစာတမ်းတွေအလံတွေနဲ့အတူတချင်းတွေပါအော်ဆိုရင်းဆန္ဒပြခဲ့ကြတာဖြစ်ပါတယ်။အဲ့ဒီယုံအဆောင်အုံမှာအောက်လတ်တော်ကော်မတီတချို့နဲ့တခြားယုံငန်းတွေဖွင့်လှစ်ထားပြီးအများပြည်သူကိုဝန်းရောက်ခွင့်ပြုထားပါဗာတယ်။ဝါရှင်တန်ဒီစီမြို့တော်တွေကယုံအဆောင်အုံ내ကိုပါလက်စတိုင်းလူလားတူအများပြားကအချင်းအဆက်ပြုလို့ဝန်းရောက်လာခဲ့ပြီးငြိငြိမ်းချမ်းချမ်းဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ တချို့ကပါလက်စတိုင်းလူမျိုးကြီးအဖြစ်ခက်ရက်စဲကြီးဆိုတဲ့စာတန်းတွေကိုလည်းခြင်ဆောင်လာပါဗျ။ဆန္ဒပြသူတွေကလက်ရှိအစ္စရေးနဲ့စစ်ဖြစ်နေတဲ့ပါလက်စတိုင်းပြောက်ကြားတပ်ဖွဲ့ Hamas ကိုထောက်ခံကြောင်းလဲပြသခဲ့ပါဗျ။ကပီတိုရက်တပ်ဖွဲ့ကတော့လွတ်တော်ပြရဝန်းထဲမှာဆွေးဆန္ဒပြမှုမျိုးကိုခွင့်မပြုတာကြောင့်အဲ့ဒီလှုပ်ရှားမှုမှာပါဝင်သူ၃၀၀ဝန်းကျင်လောက်ကိုဖမ်းဆီးထိမ့်သိမ်းခဲ့တယ်လို့ပြောပါဗျ။သူတို့ကကပီတိုဝင်းထဲကယာယီချုံနောက်ယာနေရာတစ်ခုမှာထားရှိပြီးလူစုခွဲဖို့ကြိုးခဲ့ကြောင်းရေးတွေကဆိုပါဗျ။ အပန်းခံထားရသူတွေကတုံးယောက်ကတော့ရဲအရာရှိအုပ်ကိုရံလို့ပြီးတုံပြန်တာကြောင့်စွဲချက်တင်ခံရမယ်လို့သိရပါဗါဒ။ကျန်တဲ့စန္ဒပြသူတွေကတော့သတိပေးတာလောက်နဲ့ကိစ္စညင်ပြီးပြန်လွတ်ပေးလိုက်ပါဗါဒ။ကပီတိုရက်တဖွဲ့ဟာစန္ဒပြမဲ့သတင်းကိုကြိုရထားတဲ့အတွက်လုံခြုံရေးအစီအမံတွေတင်းကျပ်ထားခဲ့ပေမဲ့နေ့လယ်ပိုင်းလောက်မှာစန္ဒပြသူတွေကကန်နွန်ဟောက်ကိုစတင်ဝင်ရောက်ခွင့်ရခဲ့ကြတာဖြစ်ပါဗါဒ။ရဲတွေကစန္ဒပြမှုကိုလူစုခွဲပေးဖို့ပြောပေမဲ့လက်မခံတဲ့အတွက်အခုလိုဖမ်းဆီးထိန်သိမ်းမှုတွေလုပ်ခဲ့ရတာလို့ပြောပါဗါဒ။ ကပီတိုကဆန္ဒပြပွဲကိုလူစုခွဲလိုက်တဲ့နောက်ညနေပိုင်းကျတော့ဝါရှင်တန်ဒီစီမှာရှိတဲ့အစ်ထရီးတန်ယုံရှိမှာနောက်တစ်ချိန်လူစုပြီးဆန္ဒပြခဲ့ကြပြန်ကြောင်းသိရပါဗါဒိမမှုတွေဖြစ်မလာသေးဘဲရဲတွေကတန်ယုံတို့အဝတ်မှာလမ်းအတားစည်းတွေချထားပြီးလုံခြုံရေးအစီအမံတွေတင်းကျပ်ထားလိုက်ရပါတယ်။အောက်တိုဘာ9ရက်ကစတင်ခဲ့တဲ့အရှေ့အလယ်ပိုင်းပဋိပက္ခအတွင်းအစ်ထရီးမှာရောဟားမတ်တွေထိမ်းချုပ်ထားရာပါလက်စတိုင်းနယ်မြေဖြစ်တဲ့ဂါစာကမ်းမြောင်မှာပါစုစုပေါင်းလူ9000တောင်ကျော်လောက်တေဆုံးခဲ့ပြီးဖြစ်ပါတယ်။ အခုဆက်လက်ပြီး No2 Say ဆိုတဲ့ ARRI Album အစည်းကိုနားဆင်ရမှာပါ No2 Say 1969ခုနှစ်လောက်ကအဖြစ်အပျက်ဖြစ်ပါတယ် ARRI တိုင်းမှာရောင်စုံသဘုံလိုခေါ်ကြတဲ့ဘဂပရေဘော်ဖြူ KNDO တက်ဖွဲ့တွေကို ဆိုးရတဲ့တွေကလိုက်လံရှင်းလင်းနေကြတဲ့အချိန်မှာအီယရီတိုင်းဟာအမဲရောင်အဆင့်မရှိတော့ပေမဲ့အညိုရောင်အဆင့်တော့ရှိပါသေးတယ်တရက်မှာဂျုံပြောမြွတ်နယ်ခလာရ36တန်ရင်အခြေစိုက်ရာမှစစ်ချောပုတ်ဂါတစီဟာစတတမိုင်ဝေးတဲ့ရေကြီးမြို့နယ်တွေကငတိုင်းချောင်းမြို့စီဥတီမောင်းနှင်လာပါတယ်စစ်ချောပုတ်ဂါဟာအီယရီမြစ်တစ်ဖက်ကမ်းမှာရှိတဲ့ရှေးဟောင်းစေတားတွေကိုထောက်ပို့ဖို့သွားတာပါ အဒီချင်းကအစိုးရစစ်တပ်ကိုတော်လှန်နေတဲ့လက်နက်ကင်အဖွဲ့တချို့ဟာအနောက်ယိုးမာကိုခြေကုပ်ယူထားပါတယ်စစ်ချောပုကာဟာသူတို့ရိခါတွေကိုတီတာကုံးမြီကတဆင်ဆက်လှေတွေနဲ့ပို့ဖို့ငတိုင်ချောင်းကိုသွားတာပါခလာယာ36ကထွက်လာတဲ့ချောပုကာဟာရေကြီးကိုဖြတ်ပြီးငတိုင်ချောင်းရောက်ဖို့နှစ်မိုင်ခန့်အလိုမှာခိုတော်ငှက်တိုက်ကျေးရွာအနီးအယောက်မှာ စစ်ယူနီဖောင်းဝတ်ထားတဲ့အမျိုးသမီးတအုနဲ့မျိုးသားတအုကကားနဲ့လမ်းကြုံလိုက်ဟန်တားပါတယ်စစ်ကားမောင်သူကကားရက်ပေးလိုက်တဲ့အခါအမျိုးသမီးဟာကာရကားကိုဖြတ်ခနဲဆွဲဖွင့်ပြီးကားမောင်သူစစ်သားကိုတွန်းချကာကားကိုအပိုင်သိမ်းလိုက်ပါတယ်သူမလက်ထဲမှာပစ္စတိုတစ်လက်လဲပါပါတယ်စစ်ကားကိုသိမ်းပြီးတဲ့နောက်မှာအ නි ကတစ်ပင်တွေဂျားကနေသူရဲဘော်တွေကားပေါ်ရောက်လာပြီးငတိုင်းချောင်းမြို့စီဥတီမောင်းပါတယ် စစ်ကားကငတိုင်းချောင်းရဲစခန်းနဲ့ဝင်လာတော့ရဲကင်းကလည်းအေးဆေးပေါ့အဲဒီမှာတင်မြို့သမီးဥဆောင်နဲ့စစ်ကားအပိုင်စီးသူတွေကရဲစခန်းကိုပိတ်ခတ်စီးနှင်းပါတော့တယ်ရဲဆက်တအူးဒေဆုံးပြီးလက်နက်တွေရရှိသွားပါတယ်ငတိုင်းချောင်းမြို့စီးနှင်းခံရတဲ့တဲ့ရင်ကိုကြားတဲ့ခလာရ36ကဘူမော်လင်းဥဆောင်နဲ့စစ်သားတွေဟာဘရင်းကယ်ရီယာနှစ်စီးနဲ့ရဲကြီးကနေခြိတက်လာပေမဲ့မြို့သမီးဥဆောင်နဲ့လက်နက်ကင်တွေဟာငဝင်မြစ်ကိုကူးပြီး အနောက်ယိုမားစီပြန်သွားကြပါပြီ။အဲဒီအာကမျိုးသမီးကတော့ပီကင်းပြန်မဆင်ဝင်ဖြစ်ပါတယ်။ပီကင်းမှာကွန်မြူနီတေတန်းတက်ခက်လို့နစ်ဖြူမယ်လိုလဲခေါ်ပါတယ်။လုံကြီးပေါလကိုရွယ်နဲ့တက်တီးရှိသမှုနှစ်ယောက်ရှိတဲ့သူ။နိုတူးစိန်တို့လဲခေါ်ကြပါတယ်။ကွန်မြူနီတဘောတရားပို့ချရမှာလဲအောင်မင်းသူတန်းတန်းဆရာပါ။သူ့ဂုံတိုက်ခါချက်လို့သူတွေကတော့သူ့ကိုနိုတူးစိန်အစားနိုတလုံးစိန်ကိုလှောင်ပြောင်ခေါ်ကြပါသေးတယ်။ ကွန်မြူနီဝါရအကိုယုံကြည်သူမက်စိန်ဝင်းဟာအေယားရီစစ်တေတာဂွေငါနေပြီးဘဂဗ္ဗဘကဗ္ဗအခြေစိုက်ရာကိုပြောင်းရွှေ့သွားရင်စစ်တက်ရဲ့ထိုးစစ်ကြောင့်1994ခုနှစ်ထဲမှာဘကဗ္ဗဘဟုစေယုံအနီးမှာရှားဆုံးခဲ့ပါတယ်မက်စိန်ဝင်းရဲ့အလောင်းကိုစစ်တိုင်မှုနဲ့ထောင်လိုင်းကြီးကဗုံမူကြီးတင်ဦးတို့ရဟရင်နဲ့သွားជីချပြီးရဲဘော်တွေကိုအဲ့ဒီမိမကတက်လုံးလားနှလုံးလားလို့မေးရမှာရဲဘော်က နှလုံးလိုပြန်ပြေတော့မင်းတို့တော့ကြည်ပြီးပြီကိုလို့ဆိုခဲ့ပါတည်းမိမသားတယောက်ပေါ်စစ်ပိုလ်ချုပ်တွေထားတဲ့စိတ်တတ်ပေါ်ပြထားပါတော့နှစ်ပေါင်းများစွာကြာပြီဖြစ်တဲ့ပြည်တွင်းစစ်ဇလန်းတွေတဲမှာရရက်တော့မျိုးသမီးဖြစ်တဲ့ပြည်ကင်းပြန်မတ်စိန်ဝင်းရဲ့ငါတိုင်ချောင်းမျိုးသိန်းတိုက်ပွဲကတော့ကြောသမက်ရှိနေမှာပါ ဒီရန်နေပေါ့ကတ်အသံ뢰အစီအစဉ်ကိုအပတ်စဉ်တင်လានလာနေကနေတောက်ကြနေည5နာရီတိုင်းမှာတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ဒီရန်နေရဲ့ Facebook Page ကနေအပြင် Anchor Spotify နဲ့ Google Podcast Store ကြီးကနေတစင်လဲနားဆင်နိုင်ပါ रे ခင်ဗျာ